တကယ်ကြမ်းလာမယ့်မိင်္ဂလာပါဂျီမူကနေတစ်ဖန်ပြန်လဲကြုံစလိုက်ပါရတယ်။ဒီဂရိတ်တက်ဆက်ပြထားမဲ့ဇာကာလေးကရော try story ဆိုတဲ့ဇာကာလေးပဲဖြစ်ပါတယ်။ဇလိုင်ရဲ့အဆမှာရောကောင်းလေးတယောက်ဖြစ်တဲ့အန်ဒီကိုတွေ့မြင်ရပြီးတော့အန်ဒီလေးကသူ့ရဲ့ကစားစရာရုပ်တွေနဲ့တယောက်ထဲကစားနေခဲ့ပါရတယ်။အန်ဒီလေးကိုသူ့ရဲ့အမေကလမ်းခေါ်တာကြောင့်မို့လို့သူ့ရဲ့ကစားစရာရုပ်ကလေးတွေကိုလည်းပြစ်ကအခန်းပြင်ကိုထွက်လာခဲ့လိုက်ပါရတယ်။သူ့ရဲ့ကစားစရာရုပ်တွေထဲမှာဆိုလို့ရှိရင်တော့ကောင်းမွန်ရုပ်ကလေးဖြစ်တဲ့ဝူဒီကိုအတော်ကြာနေတတ်ပါရတယ်။တကယ်တမ်းမှာတော့ရုပ်တွေအလုံးဟာလည်းလူမမြင်ကိုရာမှာဆိုလို့ရှိရင်အတက်ဝင်လှုပ်ရှားလာခဲ့ကြကတကယ်လူတွေတိုင်းစကားပြောနေခဲ့ကြပါရတယ်။ ဝူဒီရလည်းအသက်ဝင်လာခဲ့ပြီးတော့ရုပ်လေးအလုံးနဲ့စကားပြောနေခဲ့တာအစီဝေးတစ်ခုလို့ဖို့တော့အားလုံးကိုစုခိုင်းလိုက်ပါတယ်ရုပ်တွေအလုံးကလည်းဝူဒီရဲ့စကားကိုနားထောင်နေကြပြီးတော့အားလုံးကလည်းဆွေးနွေးရရှိလာခဲ့ကြပါတယ်အစီဝေးမှာတော့ဝူဒီကရုပ်တွေအလုံးကိုအဖြစ်အပျက်တစ်ခုထုတ်မှတ်ဖြစ်ကြောင်းပြောပြနေပြီးတော့အဲ့ဒီအဖြစ်အပျက်ကတော့သူတို့ရဲ့သခင်အန်ဒီလေးကမကြခင်မှာပဲအိမ်ပြောင်းတော့မှာဖြစ်ကြောင်းကိုရှင်းပြနေခဲ့ပါတယ်အန်ဒီကသူ့ရဲ့မိသားစုနဲ့အိမ်ပြောင်းတော့မှာဆိုလို့ရှိရင်ရုပ်တွေကချနေခဲ့မှာဖြစ်ကြောင်းနဲ့ဘယ်ရုံမှချနေခဲ့အောင်အားလုံးကိုရုပ်ထိပ်ထားတဲ့တက်တာဘာနေထားဖို့ပြောဆိုနေခဲ့ပါတယ် 우리가လေဒီနေ့ဟာအန်ဒီရဲ့မွေးနေ့ဖြစ်တာကြောင့်မို့လို့ဧည့်သည်တွေလာပါမို့လို့တည်ခင်းထားကြဖို့အထမံမှာကြားခဲ့ပါဗါးအဲ့လိုပြောနေတော့မှပဲအန်ဒီရဲ့အိမ်ကိုအခြားဧည့်သည်တွေကရောက်ရှိလာတဲ့ကြောင့်မို့လို့အားလုံးကလည်းလူစုခွဲကတို့တို့တို့ရဲ့အစီအစဉ်ဆတ်တွေဆွေးနေကြကြပါဗါးအစီအစဉ်ကတော့အန်ဒီစီကိုရောက်ရှိလာတယ်လက်ဆောင်ပစ္စည်းတွေကအယုတ်တစ်ပါလာလာမပလာဘူးလားဆိုတော့ဦးဆောင်ရအောင်မှာပဲဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ဝူဒီကလည်းစစ်သား यु ဂကလေးတို့အဖွဲ့ကိုဆေးလုကရေဒီယိုကနေတစ်စင်းမှအကြောင်းကြားပေးဖို့ပြောနေခဲ့လိုက်ပါဗါးအန်ဒီကလည်းလက်ဆောင်ထုပ်ကိုဖောက်နေတာကိုစစ်သား यु ဂကလေးတွေက တွဲပြီးတော့အเจ้าပြែပြေးနေခဲ့ပြိုင်မယ်ထူးထူးခြားခြားလက်ဆောင်မပါတာကြောင့်မို့လို့ပြန်မုတ်လုနေတဲ့အချိန်မှာပဲအဒီရဲ့အမေကအဒီအတွက်ထူးထူးခြားခြားလက်ဆောင်တစ်ခုကိုပေးခဲ့ပါဗူဒီရောကလည်းဘာပြေးစီလဲဆိုပြီးတော့လမ်းမင်းနေတဲ့အချိန်မှာရေဒီယိုကအောက်ကိုပြုတ်ကျသွားတာကအတန်မချားရတာကြောင့်မို့လို့အယူတွေအားလုံးကလည်းပြေးရခက်ကငင်းခုနေခဲ့ကြပါဗာဒါပေမဲ့လည်းဝူဒီရဲ့ကျေးဇူးကြောင့်မို့လို့ရေဒီယိုလေးဟာအတန်ပြန်မြည်သွားခဲ့ပါအတန်ပြန်ချားရတဲ့အချိန်မှာတော့ဝူလီတို့ရဲ့အခန်းစီကိုလူသားတွေလာနေပြီးဖြစ်ကြောင့်တီးလိုက်ရတဲ့အခါမှာတော့အားလုံးကလည်းသူတို့ရဲ့နေရီကိုပြန်သွားခဲ့ကြပါတယ် ကလေးတွေအလုံးကလေအခန်းအတွင်းကိုဝင်လာခဲ့တပြီတော့စုံညာနေခဲ့တကထူဆန်းတဲ့ရုပ်တုကိုထားခဲ့ပြီတော့ကလေးတွေအလုံးကလေအပြင်ကိုပြန်ထွက်သွားခဲ့ကြပါတယ်ကလေးတွေပြန်ထွက်သွားတဲ့အခါမှာတော့အယုကလေးတွေကလေပြန်လှူရှားခဲ့တာမူဒီနဲ့အတူအယုကအလုံးကလေထူဆန်းတဲ့ပစ္စည်းကိုជីနေခဲ့ပါတယ်အဲ့ဒီအယုကတော့အာဂါတာဝစ်ဆောင်းနေတဲ့အယုကလေးဘတ်စ်ပဲဖြစ်ပါတယ်ဘတ်စ်ကလေသူ့ဘို့သူအယုတ်တရုတ်မန်မတိဘယ်နဲ့လူစစ်ပုံစံအတိုင်းပြုပ်မှုပြောဆွနေခဲ့ပြီတော့သူ့ရဲ့အယုတ်ထဲတဲ့ဂျပူးလေးကိုလေရေများတစ်ခုထင်ကပြင်ဆင်ဖို့အတွက်စတင်လှုပ်ဆောင်နေခဲ့ပါတယ် အဲ့ဒီအချိန်မှာဝူဒီကယုတ်ရရဲ့ရောက်ရှိလာတာကြောင့်မို့လို့ဘတ်စ်ကလည်းလန်သွားကသူ့ရဲ့လက်ကလေဆာတန်းနဲ့ပြစ်နေခဲ့ပါဗျဒီလိုနဲ့ပြစ်နေတော့မှပဲရုပ်ရည်အားလုံးကရောက်ရှိလာခဲ့ပြီးတော့ဘတ်စ်ကိုငေးကြည့်နေခဲ့တာကဘတ်စ်ကလည်းသူ့ကိုယ်သူအကာတတ်ရည်မှုတယောက်ဖြစ်ကြတော့ပြပြနေခဲ့ပါဗျအဲ့ဒီစကားကိုကြားတော့ဝူဒီကလည်းဘတ်စ်ဟာလူစိမ်းမဟုတ်ဘဲနဲ့ရုပ်ရည်ဟုတ်ဖြစ်ကြတော့မှပြန်ပြောင်းခဲ့ပါဗျဒါပေမဲ့လည်းဘတ်စ်ကဝူဒီရဲ့စကားကိုနားမထောင်ခဲ့ဘဲနဲ့သူ့ကိုယ်သူလူဖြစ်ကြောင်းသက်သေပြဖို့အတွက်လုပ်လိုက်ပါတယ်။ဒီကောင်းဆောင်နေပဲဘတ်စ်ရဲ့လှုပ်ဆောင်မှုတွေကအားလုံးကလည်းလူတယောက်ရဲ့ပုံစံနဲ့ဆင်သွားတာကြောင့်မို့လို့အားလုံးကလည်း ဘတ်ကိုချီကျူးနေခဲ့ကြပါတော့တယ်အန်တီကလည်းဘတ်စီရောက်လာပြီးကြတဲ့အခါဝူဒီကိုတိုက်ပြီးတော့မကစားတော့ဘဲနဲ့ဘတ်စ်နဲ့ပဲကစားနေခဲ့ပါတယ်ရုပ်တီအာလုံးကလည်းဘတ်စ်ကိုခင်မနေခဲ့ကြပြီးတော့ဝူဒီရဲ့ဘက်မှာဆိုလို့ရှိရင်တော့တဖြည်းဖြည်းနဲ့အန်တီလေးရှိခဲ့တဲ့အမှတ်ရရတဲ့အားလုံးပြောက်ပြဲသွားခဲ့ပါတယ်ဝူဒီရဲ့ဘက်မှာတော့တဖြည်းဖြည်းနဲ့အန်တီလေးနဲ့ရှိခဲ့တဲ့အမှတ်ရရတဲ့အားလုံးဟာပြောက်ပြဲသွားခဲ့ပါတယ်အရင်ကဝူဒီနဲ့ကစားခဲ့တဲ့အမှတ်ရရတဲ့နေရာမှာလဲဘတ်စီရဲ့တက်ပုံတွေရောက်ရှိလာခဲ့ပြီးတော့အရာအားလုံးကိုဘတ်စ်ကလူယူသွားခဲ့ပါတယ် ဒီကြောင်းကိုဝူဒီကဘတ်စင်းတွေကနံရောက်ထဲပြောနေပြီမြဲဘတ်စ်ကလည်းသူ့ကိုသူအယုတ်ရုပ်ဖြစ်ကြောင်းလက်မခံနိုင်လေးပါဘူးအဲ့ဒီချင်းဘေးအင်္ဂါကောင်းလေးနစ်ရဲ့အတန်ကိုကြားရတာကြောင်းမလားအလုံးကလည်းကြောက်ဆုံးတွားခဲ့ကြပါတယ်ဘတ်စ်ကလည်းအသိကြင်လို့တွားကြည့်လိုက်တဲ့အခါမှာတော့ကလေးတယောက်ကိုတွေ့မြင်ရတာအဲ့ဒီကလေးကနစ်ဖြစ်ကြောင်း ਨੇ နစ်ကအယုတ်တွေကိုညှင်းပတ်နှိမ့်ဆက်တာကြောင်းမလားရုပ်တွေအလုံးကလည်းကြောက်နေကြရတာဖြစ်ကြောင်းဝူဒီကရှင်းပြခဲ့ပါတယ်နေ့နေ့တစ်ခုကိုရောက်တဲ့အခါမှာတော့အန်ဒီလေးဟာသူ့ရဲ့အကြိုက်ဆုံးအယုတ်တွေကိုယူကအပြားရအောင်ဖြစ်ကြောင်းကိုဝူဒီကသတိရှိတွားခဲ့တဲ့အခါမှာတော့ バスကိုတောက်တုံမှုအတွက်စားပြေပြင်ဆိုင်လိုက်ပါတော့တယ်။ဘတ်စ်ကပြတင်းပေါက်နားမှာယက်နေတဲ့အချိန်ဝူဒီကရီမုတ်နဲ့မောင်းရတယ်၊ကားလေးကိုထိမ့်ထုတ်ကဘတ်စ်ကိုတိုက်ချဖို့လှုပ်ခဲလိုက်ပါတယ်။ဒါပေမဲ့လည်းဘတ်စ်ကရှောင်တိမ်းလိုက်နိုင်တာကြောင့်မို့လို့မြေပေါ်ပေါ်ကြောင့်မတော်ဘဲနဲ့ထုံထဲကိုကျသွားခဲ့ပါတယ်။အဲဒီဖြစ်ဖြစ်ကိုမြင်သွားတဲ့အယောက်တွေကလည်းဝူဒီကိုအပြစ်တင်နေကြတာကမောင်းထုတ်ဖို့အတွက်လုံနေခဲ့တာပြီမယ်။အန်ဒီလေးကအခန်းထဲကိုဝင်လာတဲ့ကြောင့်မို့လို့အားလုံးကလည်းသူနေရသူပြန်သွားခဲ့ရပါတယ်။ဝူဒီကလည်းပြန်လှည့်ပြီးတော့ငိတ်တက်နေခဲ့လိုက်ပါတယ်။ အန်ဒီလေးဟာအခန်းထဲကိုပြန်ဝင်လာခဲ့ပြီးတော့ဘတ်စ်ကိုရှားနေပြီမဲရှားမတွေ့တာကြောင့်မလိုဦးဒီကိုပဲခေါ်ကထွက်လာခဲ့လိုက်ပါတယ်။ဂျွန်မုထဲကနေထလာတယ်ဘတ်စ်ကလည်းဝူဒီကိုမြင်သွားခဲ့ပြီးတော့စိတ်လိုသွားခဲ့ကအနောက်ကနေပြီးတော့မာလိုက်သွားလိုက်ပါတယ်။ဒက်စီတိုင်းဆိုင်ကိုရောက်ရှိသွားတဲ့အခါမှာတော့အန်ဒီတို့ဟာကားခဏရပ်နေပြီးတော့ဆိုင်ထဲကိုဝင်သွားခဲ့ကြပါတယ်။ဝူဒီကလည်းပြန်လေအသက်ဝင်လာခဲ့ပြီးတော့အနောက်ကလိုက်လာတဲ့ဘတ်စ်ကလည်းဝူဒီနဲ့ပြန်တွေ့သွားပြီးတော့ဝူဒီကိုဆက်ပြီး yay နဲ့ခဲ့ပါတယ်။ yay နဲ့နေနေကားဘောက်ကပြုတ်ကျသွားတာကတယောက်နဲ့တယောက်ပြန်လေပြီးတော့တိုက်ခိုက်နေခဲ့ပြီးတော့ကားအောက်ကိုရောက်သွားခဲ့ပါတယ်။ အဲ့ဒီတေ Merkel ာ့ကားအောက်ကိုရောက်ရှိသွားကြပြီပါပဲ။အဲ့ဒီတော့ကပြန်လည်းရောက်ရှိလာခဲ့ကကားကလည်းထွက်ခွာသွားခဲ့ပါရယ်။ကားအောက်မှရှေ့နေတဲ့ bus နဲ့ wudi တို့ကလည်းအကြောင်းကြည့်နေခဲ့ကြပြီးတော့ကားထွက်သွားတဲ့အချိန်မှာတော့ wudi ကအနောက်ကနေပြီးတော့မှပြေးလိုက်ခဲ့ပါရယ်။ဒါပေမဲ့လည်းမမီခဲ့ပါဘူး။အဲ့ဒီချိန်ကုန်ကားတိစိကရောက်ရှိလာခဲ့က wudi တို့ကလည်းအဲ့ဒီကားရဲ့အောက်ကိုရောက်ရှိသွားခဲ့ပြီးတော့ bus ကလည်းအာဂါသားယင်တိစိရှာဖို့လိုတယ်လို့ပြောပြလိုက်ကထွက်လာခဲ့ပါရယ်။ wudi ကလည်း bus ကိုလှည့်ထားခဲ့ပြီးတော့ကစားကွင်းကကားတိစိကိုအာဂါသားယင်တိစိဖြစ်အောင်ပြောကလေ့ပြီးတော့ခေါ်လာလိုက်ပါရယ်။ ကာဘကိုရောက်ရှိသွားတဲ့အခါမှာတော့ဘတ်စ်နဲ့ဝူဒီတို့ဟာခိုးလိုက်လာခဲ့ကြတာဖြစ်ပြီးတော့ကလေးကစားခွက်တစ်ခုလေးကိုရောက်ရှိသွားကအန်ဩသာနဲ့ပဲငေးကြည့်နေခဲ့ကြပါဗတ်စ်ကလည်းအကာတာကျင်တဲ့အတူဆက်တခုကိုတွစ်ရှိသွားတဲ့ကြောင့်မို့လို့အဲ့ဒီဆက်ထဲကိုဝင်သွားလိုက်ပါတယ်အထဲကိုရောက်ရှိသွားတဲ့အခါမှာတော့အစိဟောက်ဂျိုသားရဲ့ရုပ်ကလေးတွေကိုတွေးမြင်ရပြီးတော့အဲ့ဒီအစိဟောက်ရုပ်ကလေးတွေကလည်းဘတ်စ်ကိုကြိကချိုးဆိုနေခဲ့ကြပါတယ်အနောက်ကနေလိုက်လာတဲ့ဝူဒီကလည်းဘတ်စ်ကိုဒီကနေထွက်သွားကြဖို့ပြောနေတဲ့အချိန်မှာပဲဝူဒီကတစ်ဖက်မှရှည်တဲ့ကောင်လေးနှစ်ကိုတွေးသွားခဲ့တာကြောင့်မို့လို့ဘတ်စ်ကိုခေါ်ပြီးတော့အစိဟောက်ရုပ်ကလေးတွေချ ပုန်းနေလိုက်ပါဗကမကောင်းဆာနေပဲកောင်းလေးနှစ်ကသတို့ရှိတဲ့အယုတ်ဆက်ဘက်ကိုလာပြီးတော့စတင်ကစားခဲ့ပါဗူဒီကလည်းအချားထွက်ပေါက်တစ်ခုကနေပြီးတော့မှထွက်ဖို့စိုးစားနေမိတယ်လေកောင်းလေးနှစ်ဟာဘတ်ကိုတွေးရှိသွားတာကြောင့်မလို့ဘတ်ကိုထုတ်ယူခဲ့ကဝူဒီကလည်းအနောက်ကနေပြီးတော့မှបာသွားခဲ့ပါဗောင်းလေးနှစ်ဟာအုံတစ်ခုလုံးကိုယူကသူ့ရဲ့အိမ်ကိုပြောင်းလာခဲ့ပြီးတော့အိမ်ရဲ့ဝင်ပေါက်ကိုရောက်လာတဲ့အခါမှာတော့သူတို့မှွေးထားတဲ့ခွေးဘလူးတစ်ကောင်ကိုတွေ့ရပြီးတော့စတင်ဟောင်းနေခဲ့ပါတယ်ကောင်းလေးနှစ်ကလည်းသူ့ရဲ့ညီမလေးဖြစ်သူစီကအယုတ်ကလေးကိုလုယူက ဖျက်လိုက်ခဲ့ပြီးတော့ bass တို့ကလည်းအဲ့ဒီခုလေးကိုထက်ကဇဘွဲကောင်တစ်ခုပေါ်ကိုတင်ထားခံလိုက်ရပါတယ်။သူရဲ့ညမလေးကြီးကယူလာတဲ့ချစ်စရာရုပ်ကလေးကိုကောင်းပြက်ကာဒိုင်နိုဆောကောင်ကိုတက်ပေးလိုက်တာကြောင့်မလို့နစ်ခင်ညမလေးဟာလဲတောက်လန့်သွားကာထပြေးတတ်ခဲ့ပါတယ်။အဲဒီချိန် bass နဲ့ wooly တို့ကလည်းစတင်ထွက်ပြေးဖို့အတွက်စူးစမ်းခဲ့ကြပြီမြဲကောင်းလေး nick ဖျက်ဆီးထားတဲ့အယုက္တိကရောက်ရှိလာတာကြောင့်မလို့ wooly တို့ကလည်းတောက်လန့်ပြီးတော့အင်းလေးပဲပြန်ဝင်ပုန်းနေခဲ့ရပါတယ်။ဒီဘက်မှာတော့ andy ရဲ့အိမ်မှာရှိတဲ့ရုပ်တွေဟာလည်းအောက်ကျသွားတဲ့ bass ကိုရှာဖို့လုပ်နေရင် andy တို့ရဲ့ကားကလည်းပြောင်းရအောင်လာခဲ့ပါတယ်။ အန်နီနဲ့သူ့ရဲ့အမေကလည်းဝူဒီပြောင်းနေတဲ့အချိန်ကိုပြောနေခဲ့တာအယုဒ္တိကလည်းကြားတော့ကအရောက်နေခဲ့ကြပါတယ်။ကောင်လေးနှစ်ကလည်းဝူဒီကိုစတင်ပြီးတော့မေရှိုးဘို့လုံနေခဲ့ပေမယ့်သူ့အမေရဲ့ခေါ်တဲ့အကြောင်းကြောင့်မလို့အောက်ကိုဆင်းတော့ကဝူဒီကလည်းအသက်ချမ်းသာရာရရှိသွားခဲ့ပါတယ်။ဝူဒီကဘတ်ကိုခေါ်ပြီးတော့အပြင်ထွက်ဖို့လှုပ်ခဲ့ပေးမိ။နစ်ရဲ့အခန်းထဲကအယုဒ္တိရဲ့ဒါစိမှုကြောင့်မလို့ကြောက်လန့်နေခဲ့ကြပါတယ်။ဒါပေမဲ့ဝူဒီကဘတ်စီမှရှိတဲ့လက်နေတွေကိုအတုံးချကာထွက်ပြေးလာနိုင်ခဲ့ပေမယ့်လေကားအဆုံးမှာတော့အိတ်နေတဲ့ခွေးဘလုတ်ကိုတွေ့တော့ကနှစ်ယောက်သားကျက်တဲ့နေခဲ့ကြပါတယ်။ အဲဒီအချိန်တည်းတိတ်တဆိတ်ထွက်သွားဖို့လုံနေခဲ့ပေမဲ့ဝူဒီရဲ့အမ་တခုကြောင့်မလို့ခွေပီလူကလည်းနှုတ်လာကဝူဒီတို့ကလည်းအခန်းတစ်ခုစီကိုပြေးပုန်းနေကြပါဗတ်စ်ပို့ရထားတဲ့အခန်းထဲမှာဆိုလို့ရှိရင်တော့သူ့လိုမျိုးဘတ်စ်အယုဒ်တွေအများကြီးရောင်းချနေတဲ့ဂျောညာကိုတွေ့သွားတဲ့အခါမှာတော့ဘတ်စ်ကလည်းတခုတူအယုဒ်ရုပ်ဖြစ်နေတယ်ဆိုတော့ကိုတိရှိသွားခဲ့ပါတော့တယ်ဘတ်စ်ကလည်းဆိပ်ပြတ်သွားခဲ့ပြီးတော့အတောင်မှန်ဖြန့်ကပြန်တန်းကြည့်ဖို့လှုပ်ခဲ့မိမယ်လေကမကောက်ဆန်နေပဲအောက်ထက်ကိုကြောက်ကြတော့ကလက်တစ်ဖက်ကပြုတ်သွားခဲ့ပါတယ်အဲဒီအချိန်နစ်ရဲ့ညီမလေးကရောက်ရှိလာခဲ့ပြီးတော့ဘတ်စ်ကိုတွေ့သွားခဲ့ကဘတ်စ်ကိုသူ့ရဲ့အခန်းထဲကိုခေါ်သွားလိုက်ပါတယ် ဝူရီကလည်းအပြင်ဘက်ကိုထွက်လာခဲ့ပြီပဲဘတ်စ်ကိုရှာမတွေ့တာကြောင့်မို့လို့လိုက်ရှာနေခဲ့ပြီးတော့အခန့်တခဲနဲ့ကနေပြီးတော့မှဘတ်စ်ရဲ့အတန်ကိုကြားရတာကြောင့်မို့လို့ဝင်ကြည့်လိုက်ခဲ့ပါတယ်နိဂရဲ့ညီမလေးနဲ့အတူဘတ်စ်ကလည်းအတူရှိနေတာကိုဝူရီကမြင်သွားတဲ့အခါမှာတော့ဝူရီကနေရညီမလေးကိုအပြင်ထွက်သွားအောင်လုပ်လိုက်ပါတယ်အခန့်တခဲနဲ့ကနေနေရညီမလေးကထွက်သွားခဲ့ပြီးတော့ဝူရီကဝင်လာခဲ့လိုက်ကစိတ်ပြည့်နေတဲ့ဘတ်စ်ကိုကြည့်ပြီးတော့စိတ်ပြည့်ထိတ်မုတ်တည့်ပြောနေခဲ့ပါတယ်အဲဒီနောက်မှာတော့ဘတ်စ်ကလည်းအတိကျပြန်ဝင်သွားခဲ့ပြီးတော့နိဂရဲ့အခန်းထဲကိုပြန်ဝင်လာခဲ့က တဖက်အိမ်မှာရှိနေတဲ့အယုတ်တွေကိုအခုညီလမ်းတောင်းနေခဲ့ပါတယ်တဖက်အိမ်ကအယုတ်တွေကလည်းအခုညီပြေးဖို့လုခဲ့ပြီမြတ်ဆရဲ့အဖြစ်အပျက်တွေကိုတွေးတွေ့ရတဲ့အခါမှာတော့စိတ်ပြတ်သွားခဲ့တာကထွက်လာခဲ့လိုက်ကြပါတယ်ဘတ်စ်ရဲ့ပြုတ်နေတဲ့လက်ကလည်းနစ်ရဲ့အခန်းထဲမှာရှိတဲ့အယုတ်တွေကလှုပ်ယူသွားခဲ့ပြီတော့ဘတ်စ်ကိုအကောင့်တိုင်းပြန်ဖြစ်အောင်ပြန်ပြင်ပြေးလိုက်ပါတယ်ဘူဒီကလည်းနားလည်သွားခဲ့တာဒီမှာရှိနေတဲ့အယုတ်တွေကအနေပေးမှမဟုတ်ကြုံကိုတရှိသွားခဲ့ပါတယ်အဲဒီနောက်မှာတော့နစ်ကလည်းအခန်းထဲကိုပြန်ဝင်လာခဲ့ပြီတော့ဘတ်စ်ကိုကောက်ဝတ်ငယ်ကအတိတ်ဝယ်လာတဲ့ဒုံးချီမြောင်နဲ့တွဲပြီးတော့ခြိရာခဲလိုက်ပါတယ် လွတ်တဲ့မိုးလွတ်နေတဲ့အချိန်မှာပဲမိုးကရွာလာတာကြောင့်မလို့လွတ်တယ်မဲ့အချိန်ကိုပြန်ပြောင်းခဲ့လိုက်ပါတယ်။ညရောက်တဲ့အခါမှာတော့စိတ်သက်သာနေတဲ့ဘတ်ကိုဝူဒီကအပိစကာပြောနေခဲ့ပြီးတော့ဒီကားနေပြီးတော့မှလွတ်အောင်လုပ်ရမယ်ဖြစ်ကြောင်းကိုပြောကဆွေးနွေးနေခဲ့ကြပါတယ်။အဲဒီချိန်အကောင်လေးတွေကပြန်လာခဲ့ပြီးတော့ဒုံးကြီးလွတ်တဲ့မိုးအတွက်ဘတ်ကိုအပြင်ခေါ်သွားခဲ့ပါတယ်။ဝူဒီကလည်းကယ်ဆယ်ဖို့လုပ်ခဲ့ပေမဲ့တယောက်တည်းမဖြစ်နိုင်တာကြောင့်မလို့အခန်းထဲကအယုတ်တွေအားလုံးကိုအကူညီတောင်းပြီးတော့အစီအစဉ်တစ်ခုဆွေးနေကြပါတယ်။ အလုံးကလည်းတူတူပါဝင်လှုပ်ဆောင်ခဲ့ကြပြီးတော့နောက်ဆုံးမှဒုံးကြီးလွတ်တဲ့နောင်မဲကောက်လေးနစ်စီကိုဝူဒီကရောက်ရှိသွားခဲ့ပါဗါးဝူဒီဆင်တင်ထားတဲ့အတိုင်ကောက်လေးနစ်ကိုအယုတ်တွေအလုံးပေါင်းပြီးတော့အောင်မြော်သာတားဆီးနိုင်ခဲ့ကြပြီမယ်အန်တီကအိမ်ပြောင်းတော့မဲ့ကားကိုမြင်သွားတာကြောင့်မဟုတ်လို့ဝူဒီနဲ့ဘတ်စ်တို့ကလည်းကားကိုမိလိုက်ခဲ့ကြပါဗါးဒါပေမဲ့ကောက်လေးနစ်ကရောရဲ့အိမ်ကခွေးဘလူးကနေပြီးတော့မှအနောက်ကလိုက်လာတာကြောင့်မဟုတ်လို့ဝူဒီနဲ့ဘတ်စ်ကလည်းပြေးနေခဲ့ရပြီးတော့ဘတ်စ်ကတော့ခွေးဘလူးနဲ့ကြောင်ပိနေတာကြောင့်မဟုတ်လို့ဝူဒီကလည်းပြန်လည်ကယ်တင်ပြေးလိုက်ပါဗါး ဝူဒီနဲ့ဘက်စ်ကလည်းရီမိုးနဲ့မောင်းရတဲ့ကားကိုထိန်းချုပ်ကလိုက်လာခဲ့ပေမဲ့မမီတော့တာကြောင့်မလို့ဘက်စ်ရဲ့နောက်ကျောကဒုံးကြီးကိုမီးရှို့ကအန်ဒီလို့ရှိတဲ့ကားတွေကိုရောက်အောင်တွာလိုက်နိုင်ပါတယ်။အယုံတစ်ခုစလုံးကိုတွှေ့ရှိသွားတဲ့အန်ဒီကလည်းပျော်နေခဲ့ပြီးတော့ဝူဒီနဲ့ဘက်စ်တို့ဟာလည်းအိမ်အစ်စ်ကိုရောက်ရှိသွားခဲ့ကြပါတယ်။ကိစ္စတွေအားလုံးပြီးသွားတဲ့နောက်မှာတော့ဝူဒီနဲ့ဘက်စ်ဟာလည်းအခင်မေတို့တငယ်ချင်းတွေအဖြစ်နေထိုင်သွားခဲ့ကြပြီးတော့အန်ဒီတို့ရဲ့လက်ဆောင်အစ်စ်ဟာလည်းခွေးတစ်ကောင်ဖြစ်ကြောင်းပြပြနေနိုင်တဲ့ပဲဇလန်းလေးကပြချင်စားနဲ့ပေးပို့သွားခဲ့ပါတယ်။အခုတည်းဆက်ပြီးသွားတဲ့ဇလန်းလေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင်တော့ Like လုပ်ခဲ့ဖို့တောင်းထုတ်လိုက်ပါတယ်။ အဲ့ဒီဗီဒီယိုအတွက်လည်းကြည့်ရဖို့ကတော့ subscribe လုပ်ဖို့တောင်းဆိုလိုက်ရရင်လည်းခေါင်းတောင်းရည်လေးတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်